ကျေးဇူးပြုခြင်းအကြောင်းတရားတွေလည်းကျေးဇူးပြုတယ်ဆိုတာကိုလက်ဆောင်ပြပါသူတော်ကောင်းရဲ့အမှန်တန်လက္ခဏာအဖြစ်ဖြစ်သုတ်တန်တစ်ခုမှာဟောကြားတယ်မင်္ဂလာသုတ်တန်မှာကျတော့ကောင်းကျိုးချမ်းသာမင်္ဂလာတွေကိုဖြစ်ပွားစေနိုင်တဲ့အကြောင်းတရားအဖြစ်ဖြစ်ဟောကြားရမှာပဲယေရှုပြုခြင်းဆိုတဲ့စကားလုံးမှာပါဠိနဲ့ဆက်သွယ်ပြီးတော့နေတဲ့စကားလုံးတစ်ခုလို့ယေရှုလို့ဆိုတဲ့စကားလုံးကပါဠိလိုကတင်ယူဆိုတဲ့စကားလုံးကနေပြီးတော့ယေရှုလို့လုပ်ပြီးတော့မြန်မာစကားဖြစ်လာတယ်လို့ဆိုတဲ့အခါအိန္ဒိယမှာအသုံးပြုတဲ့ဘာသာစကားကတ္တလို့သူတို့ကရရထည့်ပြီးတော့ခရတလို့ပြောတယ်ခရအဲဒီခရဆိုတဲ့စကားလုံးကိုမြန်မာလူမျိုးတွေကကြလို့ဖတ်တယ်နော်အဲဒီခရတဆိုတာဒီဆုံးတယောက်ကကိုယ်ပေါ်မှာတခုကူညီလုပ်ခံပေးတာလုပ်ခံပေးတယ်ဆိုတာသူစေရနာနဲ့သူလွတ်အပ်ချက်ကိုဖြည့်ဆည်းပေးတာခရတတရားရောကကိုယ်နဲ့ပတ်သက်ပြီးတော့လုပ်ကင်ဆောင်ရွက်ပေးမှုကိုခရတလို့ခေါ်တယ်အဲဒီခရတကိုပဲအိန္ဒိယစကားအတန်နဲ့ဖတ်တဲ့အခါကျတော့ခရတနောက်က new ဆိုတဲ့စကားလုံးကအိန္ဒိယကျတော့ဂျန်ယူလို့ဖတ်တယ်သူတို့ကဂျန်ယူလို့အိန္ဒိယနိုင်ငံမှာသုံးတဲ့စကားလုံးဂျန်ယူအဲ့ဒါနှစ်ခုပေါင်းလိုက်တဲ့အခါကျခရတဂျန်ယူလို့ဒီလိုဆိုတဲ့စကားကဂျန်ယူဆိုတဲ့စကားကိုဗမာတွေကျတော့ဇူလို့ပဲဖတ်လိုက်တာပေါ့ဂျန်ယူလို့မဖတ်တော့ဇူလို့ပဲဖတ်တယ်အဲ့လိုဖတ်ရင်ကနေပြီးတော့ continue သို့မဟုတ်ပါဠိစကားဆက်စီ continue ဆိုတဲ့စကားလုံးမှာမြန်မာစကားကျေးဇူးဆိုတဲ့အတန်ဘက်ကိုပြောင်းလာတယ်လို့ဒီလိုပြောကြတယ်ဘယ်လိုပဲဖြစ်ဖြစ်ကျေးဇူးဆိုတာပါလေလို့ဆိုရင်ဒီစုံတယောက်ကကိုယ့်ပေါ်မှာကုညီဆောက်ရှောက်ဖို့လားလောက်ကံပေးဖို့လားကိုယ်မှာအကျိုးဖြစ်စေမဲ့အရာတစ်ခုဖြစ်ပေါ်စေခဲ့တာသူရဲ့လှုပ်ဆောင်မှုကိုအသိမှတ်ပြုခြင်းသိခြင်းကိုပဲကျေးဇူးသိခြင်းလို့ပြောတာဒီတရားကကိုယ့်ဘောကိုလှုပ်ပေးတာကိုအသိမှတ်ပြုတယ်အဲ့တော့အသိမှတ်ပြုတယ်ဆိုတာဒါအမှန်မှအရေးကြီးတယ်လောကလူတွေကအသိမှတ်မပြုတဲ့ပုဂ္ဂိုလ်တွေများတယ်နော်အသိမှတ်မပြုဘူးဆိုကြတဲ့ကမသိတာလည်းပါမသိဘူးဆိုကြတဲ့အကောင်းမဖြစ်နိုင်ဘူးသိတယ်ဆိုတာလိမ္မာရင်ကျေးဇူးတို့ရဲ့အရေးချင်းတစ်ခုပဲနော်သိတာနဲ့မသိတာဒီနှစ်ခုပါမသိဘူးဆိုတာမောဟသိတယ်ဆိုတာပညာဘာကိုပဲသိတယ်ဆိုတဲ့ဟာကတိုးတက်မှုတစ်ခုတန်ဖိုးရှိတဲ့အရာတစ်ခုအဲ့တော့ကျေးဇူးကိုသိတယ်ဆိုတဲ့နေရာမှာကိုယ့်ပေါ်မှာဒီစုံတဦးကအကျိုးဖြစ်ထောင်အောင်တိုက်ရိုက်ဖြစ်စေပယ်ဝါရိပ်ဖြစ်စေကိုယ့်ပေါ်မှာကုညီဆောက်ရှောက်ခဲ့တဲ့ကျေးဇူးတရားကိုဒီအသိမှတ်ပြုတယ်သိတယ်ဆိုတာဒီကိလေသာကိုစိတ်ကောင်းနှလုံးကောင်းရှိတဲ့ပုဂ္ဂိုလ်တွေရဲ့နှလုံးသားထဲမှာရှိတဲ့သဘာဝတရားတစ်ခုဒါကြောင့်မို့မြတ်စွာဘုရားကကျေးဇူးတည်တယ်ဆိုတာဟာတဲ့သူတော်ကောင်းတွေရဲ့အရေးချင်းတစ်ခုပဲလူတော်လူကောင်းမှဒီလိုတဝုတယောက်ရဲ့ကျေးဇူးပြုမှုကိုအသိမှပြုတာအဲ့ဒါလိုလုံးဝအသိမှမပြုဘူး
ချို့တဲ့ဝဲအတိမပြုတယ်လုံးဝအတိမမပြုဘူးဆိုတဲ့ပုဂ္ဂိုလ်ကြောင့်မသိဘူးမပြုဘူးဆိုရင်မသိတဲ့ပုဂ္ဂိုလ်ပဲတော့ဘာမှအတိမမပြုတော့သူဘာမှမသိတဲ့ပုဂ္ဂိုလ်အဲ့တော့မသိတဲ့ပုဂ္ဂိုလ်ဆိုတာသိတဲ့ပုဂ္ဂိုလ်နဲ့မသိတဲ့ပုဂ္ဂိုလ်မတ္တမခွာချသိသူနဲ့မသိသူဟာမခွာချဘယ်အရာကိုပဲသိတဲ့တန်ဖိုးကအတ္တမချင်းဒေါသလူတွေဟာချင်းချင်းအပြန်အလှန်မိတင်းပြီးတော့အသက်ရှင်ကြတယ်အသက်ရှင်ကြတဲ့အခါကျတူကျေစုတူမှာလို့ပြောချတယ်ကျေစုတရားဆိုတာအတီးအတီးလူတိုင်းမှာရှိနေတယ်အဲဒီလိုတယောက်ကစတင်ပြီးတော့ကုညီတဲ့ဆောက်ရှောက်တယ်တစ်ဖက်သားရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးတယ်ဆိုတာအဲ့ဒီပုဂ္ဂိုလ်ရဲ့အနန္တမှာဘာဖြစ်တာလဲဆိုမေတ္တာဖြစ်တာသူ့ရဲ့ရင်ထဲနှလုံးထဲမှာရှိတဲ့မေတ္တာဟာတစ်ဖက်သားရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ကလေးအာရောဒအမုန်းကင်းစင်ပြီးတော့တစ်ဖက်သားရဲ့အကျိုးစီးပွားကိုလိုလားတဲ့သဘောလေးအဲ့ဒီတော့ရဲ့အကျိုးစီးပွားကိုလိုလားတဲ့သဘောထားကိုလေမိတ်ဆွေရဲ့စိတ်ဓာတ်မေတ္တာလို့ပြောတာနော်မိတ်ဆွေဆိုတာတုံးနဲ့တူမေတ္တာသုံးဝင်ပြီးတော့ခင်မင်းလူအချင်းချင်းမိတ်ဆွေအဲ့ဒီမိတ်ဆွေရဲ့စိတ်ဓာတ်မျိုးအဲ့ဒီမိတ်ဆွေရဲ့စိတ်ဓာတ်မျိုးမေတ္တာလို့ဒီလိုခေါ်တာဒီစကားလုံးအဲ့တော့ဒီဘက်ကကြည့်မယ်ဆိုမေတ္တာဆိုတာဘာလို့ဆိုရင်အဘိဓမ္မာသဘောရကြတာဒေါသကိုဖယ်ရှားပြစ်နိုင်တဲ့သို့မဟုတ်အမုန်းတရားကိုဖယ်ရှားပြစ်နိုင်တဲ့အာရောဒလို့ဆိုလို့သဘာဝတရားတစ်ခုအဲ့ဒီအာရောဒဆိုအမုန်းကင်းစင်တဲ့သဘာဝတရားမေတ္တာတရားကိုယ်ရင်ထဲနှလုံးထဲမှာရှိလာပြီဆိုလို့ရှိရင်ဒီလိုကိုဖြစ်စေသူကစတင်ပြီးတော့ကုညီဆောင်ရွက်ပြီးဖို့ခြေစွပ်ပြုဖို့ဆိုတာတစ်ဖက်သားရဲ့လိုအပ်ချက်ကိုကြည့်ပြီးတော့ဖြည့်ဆည်းပေးဖို့စိတ်ဓာတ်လေးတွေပေါ်လာတယ်အဲ့ဒီလိုစိတ်ဓာတ်ကိုအကြောင်းပြုပြီးတော့ကတ္တတစ်ခုလုပ်ပေးတယ်ဆိုတာဖြစ်လာတယ်အဲ့တော့တမန်အားဖြင့်ဖြစ်တာအဲ့ဒီလိုစိတ်ဓာတ်ကိုအရင်ခံပြီးတော့လုပ်ပေးတဲ့ဟာအဗ္ဗဓမ္မတန်မှုရှိအဲ့နောက်ပိုင်းကျတော့အဲ့ဒီလိုစိတ်ဓာတ်မဟုတ်ဘဲနဲ့သစ္စာတစ်ခုကိုမျှော်လင့်ပြီးတော့လုပ်ပေးတာရောမရှိဘူးလားဆိုရှိတယ်အဲ့ဒါကြတော့တန့်စင်တဲ့ဟာမဟုတ်ဘူးဟန်ဆောင်တာလို့ဖြစ်သွားတယ်အဲ့ချက်နော်ကိုယ့်ရဲ့အတွင်းနှလုံးသားကိုဒီဖုံးကွယ်ရှုပ်ဝဲထားပြီးတော့အပြင်ပန်းအနေနဲ့ဒီမေတ္တာရှိသူတို့ရဲ့ပြုမှုဆောင်ရွက်မှုကိုလုပ်တယ်လို့ဆိုတာဒါကြတော့ဟန်ဆောင်တာလို့ဒီလိုတွေရတယ်နှလုံးသားတန့်စင်မှုမရှိတဲ့အတွက်ကြောင့်သူ့ရဲ့ပြုမှုကြောင့်တစ်ဖက်သားဟာကျိုးရှိသွားတော့လေအဲ့ဒီစတင်ပြုလုပ်တဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာနှလုံးသားထဲမှာတန်ရှင်းမှုမရှိတဲ့အတွက်ကြောင့်သူကတော့မေတ္တာခင်းလေးရဲ့ဟန်ဆောင်ပြုလုပ်ခြင်းလို့ဒီလိုပဲဖြစ်နေတယ်အဲ့တော့သူ့အတွက်တော့အကျိုးမရှိဘူးသို့တော့ဘယ်လိုပဲလုပ်လို့တစ်ဖက်သားအတွက်ကောင်းကျိုးချမ်းသာဖြစ်စေတဲ့အလုပ်ဆိုရင်တစ်ဖက်သားမှာတော့အကျိုးရှိသွားတယ်အခုဆိုလိုတာကဘုရားဖက်သားနဲ့တဦးဆိုပါဆိုတဦးကတကယ်မေတ္တာနဲ့လုပ်တယ်နောက်တဦးကဟန်ဆောင်ပြီးတော့လုပ်တယ်အဲ့တော့ဉာဏ်နဲ့တစ်ဖက်သားကသူလုပ်ပေးတာကိုရအဲ့လိုရတဲ့အခါသူ့အနေနဲ့ကတော့တဦးလုံးကိုပဲကျေးဇူးတင်ရမယ်ပေါ့ရှိတယ်သူရဲ့လောက်ရကြကိုယ်မှာအကျိုးဖြစ်ထွန်းလာတယ်တဦးလုံးကိုကျေးဇူးတင်ရဘာလို့လဲဆိုတော့သူ့အနေနဲ့ကဘယ်လိုပဲလုပ်ပြီးရလာတဲ့အကျိုးကသူခံစားရတာဟုတ်ခံစားရတာကိုအကြောင်းပြုပြီးသူ့အနေနဲ့ကတော့မေတ္တာနဲ့လုပ်ပေးတယ်တော့မဟုတ်တခြားနည်းနဲ့လုပ်ပေးတယ်လို့တွက်เสียမလို့ကိုယ့်ကိုယ်မှာကောင်းကျိုးချမ်းသာရအောင်ဆောင်ရွက်ပေးလို့ရှိရင်ဒါကျေးဇူးတင်လိုက်တယ်လို့ပဲပြောပါတယ်။ဘာလို့လဲဆိုတော့ဟုတ်ပါမလားဒီလိုဟုတ်တယ်ရှိမြတ်စွာဘုရားကတက်ရှိတတ္တဝါအချင်းချင်းတောင်မကဘူးတစ်ပင်တစ်ပင်အောက်မှာတဲ့အရေးခုဘူးလို့ရှိရင်တဲ့အဲ့ဒီတစ်ပင်ကကိုယ့်ကိုအေးမြစေ
အေးမြစေလို့အဲ့ဒီတပင်ကအခုကိုအေးမြအောင်လုပ်ပေးတဲ့ခြေစွတရားကိုသိရမယ်လို့ဒီလိုတော့ပြောတာနော်ဆိုလိုတာကတော့ကိုယ့်ပေါ်မှာအကျိုးဖြစ်အောင်လုပ်တဲ့ဟာသက်ရှိတမဲ့ဒီကခတ်သိမ်းခြေစွတင်တယ်လို့ဆိုတဲ့အဓိပ္ပာယ်ရှိတယ်အသိမှတ်ပြုတဲ့သဘောကိုပြောတာနော်ဒီမှတ်ပြုတာကိုယ့်အတွက်အကျိုးဖြစ်ထောင်းလာလို့ဆိုဒီမှတ်ပြုတော့အဲ့ဒီပါသာသပေကျမ်းနဲ့မှာတည့်ရရှိတယ်ယတရုခတဆာယာယနိတိတိယတရေယပါတပင်လေးမှာကိုထိုင်းနေဘူးတဲ့အိတ်နေဘူးတဲ့အဲ့ဒီတပင်ရေကလေးကကိုယ်ကိုအကျိုးပြုခဲ့ဘူးတဲ့အကျိုးပြုခဲ့တဲ့တပင်နတ္တတအာခံစိတ်လေးရအဲ့ဒီတပင်ရဲ့ဒီအခက်ကိုအလဟတမချိုးဖက်ပြရဘူးအဲ့လိုချိုးဖက်ပြရင်ဘာဖြစ်လဲဆိုမိတ်ဆွေကိုပြမရရောက်တယ်ဒါလည်းပဲသဘာဝတရားတွေတုံ့ပြန်မှုဆိုတာရှိတတ်တယ်နော်ဒီနေ့ခေတ်လူတွေဟာအစင်းစားကြလို့လူနဲ့လူပတ်ဝန်းကျင်ဆိုတာရှိတယ်လူတွေအသက်ရှင်သန်နေတာဘာကြောင့်လဲလို့ဆိုတာအပြန်အလှန်ကြည့်လိုက်တယ်ဆိုလို့ရှိရင်သဘာဝတောတောင်ရေးပြေးတွေဟာလူတွေအသက်ရှင်ဖို့အတွက်ထောက်ကူအများကြီးပေးဘယ်လိုထောက်ကူပေးလို့ဆိုအများကြီးကိုသိပ္ပံဆရာကြီးပြောတာတော့အများကြီးပေါ့နော်သူကကိုချက်ချီးဖို့ရဒီတိပိနေကလူတွေအသက်ရှင်ဖို့အတွက်အတန်တမိုးရှိတဲ့အောက်ဆီဂျင်တွေပေးတယ်လို့တော့တိပိနေကိုအမိပြုပြီးတော့လူတွေတောက်သုံးဖို့ရေရရှိစေတယ်မိုးကိုရွာချစေရေကိုရရှိစေတယ်ဒီတိပိနေရှိခြင်းအားဖြင့်ယာတိဥရုကိုထိမ့်သိမ့်ပြီးတော့ပြညာစေတယ်ဒီလေးခေတ်ကဒါတွေကိုအတိမတ်ပြုလာတယ်အတိမတ်ပြုလာတဲ့အတွက်ကြောင့်ဘာတွေလောက်လာကြတော့ဆိုပတ်ဝန်းကျင်ထိမ့်သိမ့်ဆိုပြီးတော့လောက်လာဒါတကယ်ပြောမယ်ဆိုလို့ရှိရင်လူနဲ့ပတ်ဝန်းကျင်ဆိုတာဆက်ဆက်ပြီးတော့အဲ့လိုဆက်ဆက်ပြီးနေလို့မြတ်စွာဘုရားကကြည့်တယ်ဘုရားတော်မှာပဲဝိမွားတဲ့အချိန်တုန်းကလည်းတပြည့်အောင်မွေးတယ်တော်ထွက်ပြီးတရားကျင့်တဲ့အခါမှာလည်းတပြည့်အောင်ပဲတရားကျင့်နောက်တစ်ခါဒွေစကြတရားဟောတော့လည်းတပြည့်အောင်ပဲဟောတာတော်ရဲမှာဟောနေတဲ့ထိုင်တဲ့အခါမှာလည်းဇေတဝတ္တလို့ဆိုပြီးတောကြီးထဲမှာပဲနေတာရဟန်းတော်မြတ်စွာဘုရားတပြည့်အောင်နေတယ်ဒါကြောင့်မို့လို့သုဒ္ဓတရားအထုပ်ဖို့ရညွှန်ကြားတဲ့နေရာတိုင်းမှာဒုက္ခမူလကတောဝါဆိုတာပါပြည့်ပြည့်ရင်ရောက်နေတဲ့အခါမှာဖြစ်စီအဲ့ဒီလိုပြည့်ပြည့်ကိုတန်ဖိုးထားတဲ့ဘောတွေကအမြဲတမ်းထင်ရှားတယ်။အခုပြိဋိဘဆံမလည်းပြည့်ပြည့်အောင်ပါဆိုတော့ရသော်ဘုရားဘဝနဲ့ဒီပြည့်ပြည့်ရဲ့တန်ဖိုးပြည့်ပြည့်ရဲ့အကျိုးပြုဆက်ဆက်နေတယ်။တစ်ဖက်ကကြည့်မယ်ဆိုရင်ရသော်ဘုရားဟာဒီကဘာဝပြည့်ပြည့်ရဲ့တန်ဖိုးကိုအမှန်တမ်းအသိမှတ်ပြုတယ်လို့ပြောတာသာသနာ့ဘောင်ဝင်လာတဲ့ယဟန်တစ်ပါးကိုလည်းမြတ်စွာဘုရားကဘယ်လိုညွှန်လို့ဆိုခဏိခိတိအောင်ပဲဒုတစ်ပါးယဟန်ခံတဲ့ပုဂ္ဂိုလ်ကြီးကြောင်းဒုက္ခမူလသေနတနာနိဗ္ဗာယပပု္ပ္ပစာတဲ့တပိယေတိဟူသောအကြောင်းကိုဒီတင်းနေထိုင်ဖို့ယဟန်ဘဝခွင့်ပြုတာဒါကြောင့်မို့တပိအောင်မှနေနိုင်အောင်ကြိုးစားလို့ဒီလိုဆိုတာအသက်သက်ဆုံးနေနိုင်အောင်ကြိုးစားပါလို့ဒါတိပိကိုတန်ဖိုးထားတဲ့အတိတ်ပဲလို့ဒီကနေ့ခေတ်မှာကျတော့သူတွေဟာဒီခြေစွတရားတွေကိုမေ့လျော့တိပိနေခုတ်လဲပြကြတဲ့အခါကိုယ်ကိုအကျိုးပြုနေတဲ့အရာတွေကိုဖြည့်ဆည်းပြလိုက်တော့အားဖြင့်ကိုယ်ကိုအကျိုးပြုနိုင်တဲ့အရာတွေဟာပျောက်ကွယ်သွားပြီးအကျိုးမပြုနိုင်တဲ့အရာတွေဖြစ်ပေါ်လာပြီးကိုယ်အကျိုးပြုနိုင်တဲ့မပြုတဲ့အရာတွေဟာရှေ့တန်းရောက်လာလူတွေဟာဒုက္ခရောက်လာကြတယ်ဆက်ဆက်မှုလေးကိုပြောပြနော်
ဆက်ဆက်မှုပြောပြရေရာကပဲဖြစ်ဖြစ်ကိုယ်ပေါ်မှာကောင်းကျိုးချမ်းသာဖြစ်ပွားစေတတ်တယ်ဆိုတာတွေကိုအားလုံးအသိမှတ်ပြုထားတာဟုတ်ဒါဆိုဗျာဟောတဲ့ပစ္စည်းလေးပါစားစရာရေဝတ်စရာရေနေစရာရေမကြမ်းမမှန်စေဝါရေဒီလေးမျိုးကိုပစ္စယလို့ခေါ်တယ်ပစ္စယကိုမြန်မာတွေကပစ္စည်းလို့ပစ္စယရဲ့အဓိပ္ပာယ်ကဘာလို့ဆိုရင်အသက်ရှင်ဖို့အတွက်ထောက်ပံ့ကူညီထားတဲ့အရာများလို့ပြောပြလူဟာစားစရာမရှိရင်လည်းအသက်ရှင်မှာမဟုတ်ဘူးဝတ်စရာမရှိဘူးဆိုရင်အသက်မရှိမှာနေစရာမရှိဘူးဆိုရင်အသက်မရှိမှာမကြမ်းမမာရင်စေဝါဆိုတာမရှိဘူးဆိုရင်အသက်မရှိမှာအဲ့တော့လူ့ဘဝမှာအဝတ်တယ်ဆိုတာအပူဒဏ်အေးဒဏ်ကာဝယ်ဖို့ဝတ်ဒါဖြင့်ဘုလိစလစ်နေတဲ့ပုဂ္ဂိုလ်တွေဝုန်းဝုန်းတဲ့ပုဂ္ဂိုလ်တွေရောဆိုသူတို့လည်းအေးတဲ့အချိန်မှာကာဝယ်တော့လုပ်ရတာမလုပ်ရင်တက်ရှိတာမှာလူမပြောနဲ့တိရစ္ဆာန်တွေတောင်မှပဲသဘာဝကနေပြီးတော့အဝတ်တစ်ဖက်ကာကွယ်ပေးထားတာလေဒီတောင်ပိုင်းနိုင်ငံတွေအပူဒေသတွေမှာရှိတဲ့တိရစ္ဆာန်တွေဟိုမြောက်ဝေရိုးဆောင်ကရေခဲပြည့်နေမှာရှိတဲ့တိရစ္ဆာန်တူရမယ်သဘာဝပေးတယ်ဟိုကအမွှေးဝါးကြီးတွေနဲ့ဖြစ်လာဒီဘက်ကျတော့အမွှေးလုံးကြီးတွေဖြစ်လာဒါသူ့သဘာဝနေပြီးတော့ညောင်လုပ်ပြီးတဲ့သဘောကံတရားရဲ့အတိအကျအဲ့လူတွေကြောက်တဲ့အခါကျတော့ကြည့်အဝတ်ရဲ့အကူအညီနဲ့မင်းတို့ထွေတွေဆောင်းရည်ဆိုရင်ရွေတဲ့အဝတ်ဝေရည်ဆိုရင်အေးတဲ့အဝတ်ဆိုပြီးဟုတ်ပြီသဘာဝရဲ့အန္တရာယ်တွေကိုအကာအကွယ်ဖြစ်ပြီးအသက်ရှိဖို့အတွက်လုပ်ကြအောင်။ဘာပဲဖြစ်ဖြစ်ဆောလိုရာဟာလူတွေဟာအထောက်ပံ့ဆိုတော့ပစ္စယဆိုတာရှိမှလက်ရှိနိုင်တယ်။ဒါကြောင့်မြတ်စွာဘုရားကဥပနိဒေယပစ္စယောဆိုပကတုပနိဒေယတတ္တိကိုဟောတဲ့အခါမှာဥဒုပိဘောဇနံပိတေနာသနံပိပုပ္ပလောပိဥပနိဒေယပစ္စေနပစ္စယောယာတိဥဒုဟာလည်းအားကောင်းတဲ့အထောက်ပံ့တစ်ခုပဲအစာအာဟာရလည်းအားကောင်းတဲ့အထောက်ပံ့ပဲအဲ့ဒီနေရာကလည်းအားကောင်းတဲ့အထောက်ပံ့ပဲပုဂ္ဂိုလ်ကလည်းကိုယ်နဲ့ဆက်သွယ်နေကြတဲ့ဘာဝချင်းပုဂ္ဂိုလ်တွေလည်းအားကောင်းတဲ့အထောက်ပံ့ပဲလို့မြတ်စွာဘုရားအတိမပြုပြီးဒီလိုဟောတာအဲ့တော့ဘုန်းကြီးတို့လည်းပဲစဉ်းစားကြည့်ရဆိုရင်တို့ကတယောက်ထိုင်နေတာပတ်ဝန်းကျင်ရဲ့ခြေဆုတွေနဲ့နေရအဲ့ဒါကို24ပစ္စည်းမှာပစ္စည်းဆိုတာခြေဆုပြုတာတွေပစ္စည်းခေါ်တာပဲခြေဆုပြုတယ်ဒီပြည့်နေရာကျတော့လူတွေကပစ္စည်းလို့ပြောလိုက်တာပေါ့ပစ္စည်းဆိုတဲ့စကားလုံးကခြေဆုပြုတယ်24ပစ္စည်းဆိုတာခြေဆုပြုတဲ့အကြောင်းတရားတွေကိုပြောတာပဲလူတွေသုံးတဲ့ပစ္စည်းဆိုတာလည်းဘာလို့အသက်ရှင်ဖို့အတွက်ကြိုးပြီးအကြောင်းပြုထောက်ပံ့ပေးတာလို့ခေါ်တာပစ္စယဆိုတာအကျိုးကိုဖြစ်ထွန်းစေတာပစ္စယလို့ပြောတာနော်ဘာပဲဖြစ်ဖြစ်လူသုံးဖို့ပစ္စည်းတွေကလည်းတနည်းမဟုတ်တနည်းနောက်ဆုံးမှာဒီအသက်ရှင်ဖို့အတွက်မဟုတ်ဘူးပျော်ရွှင်ဖို့ဆိုတာလည်းပဲတစ်ဖက်တစ်လမ်းကဒရိုက်အကျိုးပြုတာမဟုတ်ဘူးဆင်းပွားပြီးအကျိုးပြုတာတွေလည်းခုခေတ်တော့အများကြီးဖြစ်ပါတယ်နော်ဆင်းပွားပြီးအကျိုးပြုလူကပျော်ဖို့လည်းလိုအပ်တယ်ဆိုတော့ပျော်ရွှင်မှု entertainment တွေလုပ်လာကြတယ်ပေါ့နော်အဲ့ဒါလည်းပဲတိုက်ရိုက်မဟုတ်တော့အထောက်အကူဖြစ်စိတ်ပြောလာတဲ့အခါကျတော့လုံးနိုင်ကိုင်းနိုင်ဖြစ်လာတယ်ပေါ့လေဒီလိုသဘောတွေပေါ့အားလုံးဟာထောက်ကူအဲ့ဒီလိုရပ်တည်နေရတယ်လို့ဆိုရင်သဘာဝကြီးကိုစဉ်းစားကြည့်လို့ရှိရင်ဟောငါဟာအဝိဇ္ဇရဲ့ထောက်ပံ့နဲ့ငါအသက်ရှင်နေရတာပါလားလို့ဆိုတော့အဝိဇ္ဇတစ်ခုလုံးပေါ်မှာကျေးဇူးတင်တတ်တာဒါတွေရှိမှငါအသက်ရှင်နိုင်မှာလားလို့သဘောပေါက်လားကဲအဲ့ဒီထဲမှာပို့ပြီးတော့သဘောပေါက်လာလို့ရတယ်မိသားစုတစ်စုနေကြတော့အဲ့ဒီမိသားစုကဘယ်လိုပေါက်ဖွာလာလဲဆိုမိဘနဲ့မှပေါက်ဖွာလာမိသားစုတစ်စုရောက်လာဆိုမိဘနဲ့မှပေါက်ဖွာလာအဲ့မှာအမေရှိတဲ့ဖေရှိ
အဲ့ဒီအမေဖေကိုကြောင်းပြုပြီးတော့အားရှိတဲ့သမီးရှိထိုသားသမီးတွေကပေါင်းနှမဖြစ်လာစားတူရီတော်မိဘကမလို့ပါလာဆိုတော့အဲ့ဒါလည်းပဲပထမဆုံးကအမေနဲ့အဖေနောက်တစ်ခါကျတော့ဒီကိုမောင်နှမတွေနောက်ကြတိုးချက်လာတဲ့အခါတူမတွေကြီးတွေဒီလိုဟာမျိုးတွေဖြစ်လာဒီသားစုကြီးကကြီးထွားလာအဲ့ဒီထက်ပဲကျေးဇူးတရားကိုလိုက်ပြီးတော့ရှာလိုက်ကြရှာလိုက်တဲ့အခါကျတော့အမေကိုမာတာလို့ခေါ်တယ်ဒီစကားလုံးကအားလုံးကတူတူပဲသွားတယ်အဲ့တော့ကိုကဘာလူသားတွေနေတော့ကမိသားစုကြီးတစ်ခုကပေါက်ပါလာတယ်ဆိုဖြစ်နိုင်တဲ့အနေအထားရှိရှင်ကြီးတောင်းတောင်ဒေသအလိုက်လူတွေဟာအယောင်ပြောင်းသွားကြတာတို့အတွေ့အခေါ်တွေပတ်ဝန်းကျင်ရဲ့အောက်မှာကြီးပြင်းကြရလို့အမျိုးမျိုးလူမျိုးတွေအတီးတီးကွဲပြားသွားကြတယ်အဲဒီမှာပါဠိဘာသာကမာတာလို့ခေါ်ဒီကနေ့ကဘာလုံးလို့ပြောနေတယ်အင်္ဂလိပ်စကားကျတော့မာသာဆိုအဲ့ဒါမှနေဆက်တယ်မာတာနဲ့မာတာအတန်တလေးပဲဒီလိုပဲကွာသွားအဲ့တော့အင်္ဂလိပ်မာသာဆိုတာတော့ဘယ်လို definition ပေးတယ်ဆိုပါဠိဘာသာမာတာကြတော့ပုတ္တံမာနေတိတိမာတာလို့အဓိပ္ပာယ်ရသာတတိပေါ်မှာမျက်မျက်နှုံနှုံချင်းချင်းနာနာဆောင်းလျှောက်တဲ့ဤကဲလို့ဒီလိုအဓိပ္ပာယ်ရတယ်နော်အခါဖခင်ကြတော့ပိတာလို့ခေါ်တယ်အင်္ဂလိပ်လို father မဒမနေဆိုင်အဲ့တော့ပိတာရဲ့အဓိပ္ပာယ်ကဘာလို့ဆိုပုတ္တံပါတိရက္ခတိပိတာဖခင်ဆိုတဲ့ပုဂ္ဂိုလ်အန္တရာယ်မကျရအောင်ကာကွယ်တဲ့နေရာမှာသူကအထီးကာကွယ်ရေးကိုသူကတာဝန်ယူတဲ့ပုဂ္ဂိုလ်နော်ဟိုဘက်ကပြန်လို့တဲ့ပုဂ္ဂိုလ်ဒီဘက်ကကာကွယ်တဲ့ပုဂ္ဂိုလ်ဒါနှစ်ဦးတော့လူသားတွေမကြည့်တဲ့တိရစ္ဆာန်တွေကြည့်မယ်ဆိုအဲ့တိုင်နော်တိရစ္ဆာန်အချီးကအန္တရာယ်မရှိအောင်ကာကွယ်ပေးတာအမကသားသမီးကိုသူကကိုယူရမွေးယူပြီးတိရစ္ဆာန် family ကိုကြည့်မယ်ဆိုတာအဲ့တိုင်တွေ့အဲ့တော့လူသားဖြစ်တဲ့ family တွေကြတော့မိသားစုတွေကြတော့ဒီတဲ့အသိဉာဏ်ရှိဒီတဲ့ဥမ္မောနဲ့အရေးချင်းတွေရှိမှာပေါ့နော်။ဘာပဲဖြစ်ဖြစ်ရှိလိုက်မယ်ဆိုလို့ရှိရင်သာသမီပေါ်မိဘဓမ္မကထားခဲ့တဲ့ဒီမေတ္တာကျိုးစီးပွားကိုလိုလားတဲ့မေတ္တာလောကရာမှာသန်းဆင်ပြီးတော့မိမိရဲ့သာသမီအသက်ရှင်ဖို့အတွက်အများကြီးအထောက်အကူပြုတယ်ဆိုတာရှင်ပါဆိုင်ရှိခဏပတ်ဝန်းကျင်ကအထောက်အကူပြုတာအသက်ရှင်ရတယ်လူတယောက်ဟာအသက်ရှင်ဖို့ဒီနံပါတ်1အမေဖေရဲ့ခြေဆုပ်ပြုမှုပို့ပြီးတော့အရင်ကြဒါကြောင့်ရသော်များကမိဘနှစ်ဦးစလုံးကိုပေါင်းပြီးတော့ဘယ်လိုဟောလို့ဆိုဘဟုပကာရာဘိက္ခုမာတာပိတရောပုဒ္ဒနာမိဘနှစ်ပါးဟာတဲ့သူတို့ရဲ့သားသမီးတွေပေါ်မှာကျေးဇူးပြုတာအလွန်တရာများတယ်လို့ပြောတာအသက်ရှင်ဖို့အတွက်အထောက်အကူပြုတာအမှန်တမ်းများတယ်ဒါဖရာအတိမပြုတယ်ဆိုတာဒါဖြင့်မိဘတွေကသားသမီးတွေပေါ်မှာအထောက်အကူပြုတာဘာတွေတော့မိဘကကိုယ်သားသမီးတွေပေါ်မှာဘယ်လိုကျေးဇူးပြုတာတော့လို့ဆိုတဲ့အခါမှာပြောမယ်ဆိုရင်အများကြီးပဲအဲ့တော့မြတ်စွာဘုရားစကားလေး၃လုံးနဲ့ပြောတာမိဘရဲ့ကျေးဇူးတရားကိုသိတတ်ဖို့စကားလေး၃ခုနဲ့ပဲပြောတယ်အဲ့ဒီ၃ခုကပါလဲဆိုရင်အာပါဒကတဲ့အာပါဒကဆိုတာအနေရမကြရအောင်ကာကွယ်ဆောင်ရှောက်ပေးထားခြင်းဟုတ်တယ်လေလူ့ဘဝရလာတဲ့အချိန်မှာကိုယ်ချေကိုယ်လည်းပါပြီမယ်ဘာမှမလုပ်နိုင်တဲ့ဝိကာသကလေးလေးဟာမိဘကမဆောက်ရှောက်နိုင်တဲ့ပြစ်ထားလိုက်မယ်ဆိုရင်တို့သက်ရှင်တယ်ရှင်တယ်
Ero Abadaka Sashade Eri Chingani Sabijo Elite the Tiji in the Sashalan Uchi Bulek, don't you know Ching? I look with Bodaka, Chubui Baby. From Yamana Namaza Vivaria, Talamiri, to the London, Chubui Tasa. Without me, Jalan Jawi, make a little way out made. Here, there is Chilu Yi Yanidam, that to me, Kaliwe out made. Hold on. Who one day will be of Muitare, Kali, Lauchi, Chilu, Hello, Abadaka, Attention mode, South of Pakaga beginning, Bodaka, attention mode, Jumuige, Eri Nakura, Damachima, Chisutia, Konaga, Pawunchin, Londwa, Chisutia, Pawunchin at Chisutia, Deshu, Oxygen Yabo, Yabo, Yadi, or Epsiposre, that Pawunchin. Kali Pawunchin at Pede at Pima, Nivaga Tapi of Pede, Abadaka, and the Machaya on social day. All that car. No to take you as I is a baby of 2 months I shall carry. Now so the Kuga, yes, I am, follow your license. In Manda Loka that Tatita, Tiloka Jibu, Tishu with daylight. Soluraga, Luloka Jibu, Shaula with daylight. I want you to be Yadon, the Kuga lump with daylight. Hello, this is a Longa. Tiloka in it, so good be like this. And Jamachima, the half will be like this. Tiloka in it, so good be like this. Tiloka in my children and county Haliman and Viva Chis. Tinyata Jichilade, Viva Chis. 2 hours are to the Chana Joanna, Viva Chis. Chama Pioshone, Viva Chis. Yaru Yari, Yayama Omiana, Viva Chisuita. Namiva Sanarima Daveshi. E Eraja, Imanda Loka that Tati Daros, David. He Loka you, Ya, Ulelis, Loka in it, so good be like it. Academy Luria Jesu Generally. Position and down and makes a bit. Very makes a bit. Chesutena, the Luga makes a bit. Punia, Chesutena. Loga in a makes a bit of Lulonga me. There are Loga in the one. Only Jiva moved to the movie and makes a bit of Lulonga me. Let all of Yasavia. Number 6. Chesuken died at Bubu. Viva not I have it to her. I don't really my Viva so she left the brother. A deity Chisutia, I did not do a man, no I eat a kudum, till you see that. Chisutia was senior Senati and Chisu Peter, Chisu teacher, sorry, and I did my pew. Eri did my pew. You don't also that she get put. Tomo Tadamia. Viva Jesus Satare. Viva Jesus Satare and Param. Jesus Sabo Sanidi. Maybe she. Go look at the Lugopia Lubide. Hala. Abaraga, go in Sasha Tata Lugopia Sasha. Go in a trigger the Lupodaka, Chantu Priest. Tinakura. Imata Loga that Tatita Ross or a hand, I'm a little bit. Now, Viva Jesus of form Sunday, that's your Namatin and Neto. Loluya. Namadova Loluya. Master Guanama Muira. Guanama Muira. So, Melonida, I reach to the hour on Sunday. And I will be by Jesus, Namasal, go move. That's how we are teaching. No? Lagi om yang saya hafal dalam tu. Jika Jesus ada senar,
မိဘကိုပြုစုတယ်စီမိုးချုပ်ပေးတယ်အဝတ်စားလဲပေးတယ်အစာရည်စားကျွေးတယ်ညောင်းညာရင်နှိမ့်နေပေးတယ်ဒီလိုပဲပြုတယ်ဆိုတော့ပေါ့အဲ့ဒီလိုလုပ်တယ်ရှိခိုးတယ်ဝတ်ချတယ်လူတွေပေးတယ်ဒီဟာတွေဒါလောက်လေးနဲ့မိဘလုပ်တဲ့ကျေးဇူးတွေခြေတယ်လို့ငါဘုရားဘယ်တော့မှမဟောဘူးလေငါမဟောနိုင်ဘူးတဲ့ဒါလောက်လေးနဲ့ဒါလောက်တုံ့ပြန်မှုလေးကျေးဇူးခြေပြီလို့ငါမိဘရဲ့ကျေးဇူးတွေကိုခြေအောင်ဆက်ရပြီဘယ်တော့မှမဟောဘူးတဲ့နောက်ကြည့်အောင်မြတ်စွာဘုရားဟောလိုက်တော့ဒီမင်းအတ္တရာရှိလို့တတ္တရာရှိတဲ့သာသမီဟာမိဘကိုအနှစ်တရာအဖကိုလည်းရပဲပခုံးပေါ်တင်အမေကိုလည်းဝဲပဲပခုံးပေါ်တင်ဒါပခုံးပေါ်တင်ထားတယ်ဆိုတဲ့အဓိပ္ပာယ်ဟာဆိုလိုတာတာဝန်ယူတာကိုပြောတာတကယ်မိဘလိုလိုပခုံးပေါ်တက်ထိုင်နေလို့ရနော်သို့သောစာထဲမှာအဲ့လိုပြောတာမိဘရဲ့တာဝန်ကိုယူတဲ့အဓိပ္ပာယ်ကိုပြောတာယူဆိုတာတာဝန်ထမ်းတဲ့အခါပခုံးနဲ့ထမ်းတာကိုရောက်ကြတယ်ပခုံးနဲ့ထမ်းအဲ့ဒါကြောင့်မို့လို့အဲ့ဒီအဓိပ္ပာယ်ဖခင်ကိုလက်ရပခုံးပေါ်မှာမိခင်ကိုလက်ဝဲပခုံးပေါ်မှာထားအနှစ်တရာသက်ရှိလို့တစ်သက်လုံးလှုပ်ကြွေးတောင်းမှပဲမိဘတွေကကိုယ်ပေါ်မှာပြုလုပ်ခဲ့တဲ့ကျေးဇူးတရားအကုန်ဆက်ပြီးပြောလို့မရဘူးပြောနိုင်ဘူးဒါဟုတ်တယ်ဒီလိုဆိုလိုတာနော်ဘာလို့လဲဆိုခုနဆူတော်ကကြည့်ရင်တင်းတဲ့နှစ်ပဲလုပ်ပေးလို့ရတယ်သုံးမပေးဘူးဘာကလေးတွေပြော introduce လုပ်ပြီးလုပ်မှာဒါဖြင့်ဒီဘာတွေကိုခြေစွပ်ဆက်တဲ့နီးအဲ့ဒါကောင်းတဲ့ခြေစွပ်ဆက်တဲ့နီးမရှိဘူးလားရှိတယ်ဆိုတော့ဓမ္မနဲ့ခြေစွပ်ဆက်တာတဲ့ဒီဘာတွေရဲ့ဒီဘဝတွေမှာတန်တရားအတွက်ပါကောင်းစေနိုင်တာဖြစ်လို့ဓမ္မနဲ့ခြေစွပ်ဆက်တာတဲ့ခြေတယ်ဘာလို့လဲဆိုကိုယ်မိဘကဓမ္မနဲ့ခြေစွပ်ပြုခဲ့တာမဟုတ်ဘူးပေါ့နော်လောကကိစ္စတွေနဲ့ခြေစွပ်ပြုခဲ့တာအဲ့တော့ကိုယ်ကဓမ္မနဲ့ခြေစွပ်တုံးတင်ဆိုင်ဓမ္မရှုထောင့်ကနေခြေစွပ်ဆက်မယ်ဆိုရင်ဖြေတယ်ဘာလဲလို့ဆိုဓမ္မရှုထောင့်ဆိုကိုယ်မိခင်ဖခင်ခြေစွပ်ရှင်နေတယ်ကိုချင်းသီလတွေလိုအပ်နေသေးတယ်နော်သီလမရှိသေးဘူးဆိုသီလရှိအောင်သူကသီလရှိတဲ့ပုဂ္ဂိုလ်ဖြစ်ရအောင်ဝိဆောင်ပြီးတော့ပေးတယ်ရှင်နေတွေဖန်တီးပေးတယ်တရားတရားတွေမရှိသေးဘူးဆိုတရားရှိအောင်လုပ်ပေးစွန့်ကြဲမှုပူတမ်းမှုတွေအားနည်းနေသေးတယ်ဆိုရင်စွန့်ကြဲမှုတွေရှိအောင်အသိပညာအားနည်းနေသေးတယ်ဓမ္မနဲ့ပတ်သက်တဲ့အသိပညာတွေအားနည်းနေတယ်ဓမ္မနဲ့ပတ်သက်တဲ့အသိပညာရရှိအောင်လုပ်ပြီးအဲ့လိုတတ္တာတို့သီလတို့စာကားတို့ပညာတို့ဆိုရင်ဒီကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တဲ့တရားတွေကိုယ့်ရဲ့မိဘရဲ့နှလုံးသားထဲအောင်ရောက်အောင်မိမိအနေနဲ့တနည်းတလမ်းဆောင်ရွက်ပေးနိုင်မယ်ဆိုလို့ရှိရင်နော်မိဘရဲ့ကျေးဇူးတွေခြေပါတယ်လို့မြတ်စွာဘုရားပြောတာဒါဘုရားဟောတဲ့တုတ်တန်ထုတ်ပြီးတော့ပြီးလို့ဟုတ်မိဘရဲ့ကျေးဇူးခြေပါတယ်လို့တချို့ကမကျေနိုင်တာကိုအကြောင်းပြုပြီးတော့ပြောကြတယ်ဒီမှာမြတ်စွာဘုရားတောင်းတဲ့တာဝရိဏဓာတ်ဖြစ်တက်ပြီးအဘိဓမ္မာတရားဟောတယ်။ဒါတော့မိနတာကိုတွားပြီးတော့မိဘကျေးဇူးဆက်တယ်ပေါ့။အဲ့လိုကျေးဇူးဆက်တာတော့မှပဲ။တို့တလုံးဘိုးပဲကြည်တယ်လို့ပါလို့ပြော။ဒါဆာလာပေးလာစကားမဟုတ်ပါနော်။ဆာလာပေးလာစကားဟုတ်။ခုမြတ်စွာဘုရားဟောတဲ့စကားမြတ်စွာဘုရားလည်းကျေးဇူးဆက်တာကြည်တယ်လို့ပြော။ဘာလို့လဲဆိုတော့မေရမယာဟာဘုရားလောင်းလေးဝေဖတ်ပြီးတော့ခொနည်းပြောင်းတာကံကုန်သွားတာကံကုန်သွားတော့သူဘုရားတရားတွေကျမ်းစာကိုမရရှာဘူးဒါကြောင့်မို့လို့အထူးတတိမြတ်စွာဘုရားမေတော်ကိုဥတည်ပြီးတော့ဒီကမှာတရားတက်ခေါ်တယ်မေတော်ကြီးဟာသောတာပန်ဖြစ်ဟောအရိယာဖြစ်အဲ့ဒါကျေးဇူးခြေတယ်လို့ပဲပြောဒီမြတ်စွာဘုရားတုတ်တယ်ခြေတယ်ဆိုတဲ့စကားလုံးကိုဘယ်လိုသုံးတာလဲဆိုကတံဝါပฏิကတံ
မိဘကကိုယ့်ပေါ်မှာလှုပ်ပေးခဲ့တာကတအဲ့ဒီကတကိုပฏิကတတုတ်ပြန်ပြီးတော့ပေးရတယ်ဆိုတာကျေးဇူးဆက်တယ်ဒီလိုလေးကိုပြောတာနော်အဲ့တော့ကျေးဇူးတရားအဲ့လိုနည်းနဲ့ဆက်ကြတယ်ဒါဖြင့်အပြန်အလှန်ကြည့်မယ်ဆိုလို့ရှိရင်သာသမီကရောမိဘအပေါ်မှာမိဘဆိုတာသာသမီပေါ်မှာပထမဆုံးစောင့်ရှောက်တဲ့ပုဂ္ဂိုလ်ဆိုသူကကိုသာသမီကြီးဆရာတုတ်ပြန်လာတာကိုမမျှော်လင့်ပဲနဲ့ဆောက်မိဘရဲ့ဒီမေတ္တာတရားအလောတရားမှာတန်ရှင်းတောက်ဆင်သူကိုယ်တိုင်ကစပြီးတော့သာသမီကြတော့ကိုယ်ကပြန်ပြီးတော့ပေးဆက်တဲ့သဘောဖြစ်တယ်။ဘာလို့ပေးလို့ပေးကိုယ်ပြန်ပေးဆက်ရတဲ့သဘောဖြစ်တယ်။အဲ့တော့မိဘကသာသမီကိုပြန်ပေးဆက်ရတယ်ဆိုတာမျိုးရှိဘူးတရား။သာသမီကပဲပေးဆက်တယ်လို့ပြော။ဘာလို့လဲဆိုစလုပ်တဲ့ပုဂ္ဂိုလ်မိဘကဖြစ်တယ်သာသမီမဟုတ်ဘူး။ဘယ်တော့လဲတွေ့ကောင်းတွေ့နိုင်တယ်။အသက်ကြီးတော့မိဘကိုပြုစုတယ်ပြုစုတော့မိဘကလည်းဒီသားရဲ့ခြေစုဒီသမီးရဲ့ခြေစုဆိုပြီးတော့ခြေစုဆိုတာမရှိဘူးလားရှိတာပေါ့ရှိတယ်ဒါပေမဲ့ဒီခြေစုတရားတွေဟာဒီဆိုလိုတာကမိဘစီကငွေကြေးယူပြီးတော့သုံးတဲ့အခါမှာဒီပြန်ပြီးတော့ကိုယ်ကပေးဆက်ခြင်းပြတာဖြစ်တယ်ကိုယ်စီကမိဘကယူသုံးတာမဟုတ်ဘူးဒီလေးပဲမျိုးပေါ့နော်အဲ့တော့ဘယ်ဘက်ကပဲကြည့်ကြည့်ကိုယ်ကပေးဆက်တဲ့ဘက်ကတော့ရှိတယ်ကိုလုံးပိတ်တဲ့များဒီမိဘရဲ့ဒီကိုပြန်ပေးဆက်နေတဲ့သဘောပဲဖြစ်တယ်ကိုယ့်ရဲ့ကျေးဇူးရဲ့လို့မိဘပေါ်မှာတင်နေဆိုမရှိဘူးအလို့ဆိုရင်သားသမီးကလည်းပြောမှာနော်အမေကကျေးဇူးရှိတာဟုတ်တယ်အခုကိုယ်ကနေပြီးကျေးဇူးပြုတ်ကျေးဇူးတွေလည်းရှိတယ်ဒီလိုပြောလို့မရဘူးနော်ကိုလုံးပိတ်တဲ့များဒီကျေးဇူးဆက်တာပဲရှိတယ်အကျွေးဆက်နေတာပဲဖြစ်တယ်။ကွာစားလောက်တာမဟုတ်ဘူး။ဒီဆိုတုံ့ပြန်မှုပဲရှိတယ်။ကွာစားလောက်တာဆိုရင်တော့ကိုကျေးဇူးကိုဆက်တယ်ဆိုတော့ဒီရရတာပေါ့။ကိုသာသမီရောက်တဲ့အခါကျတော့ကိုကသူတို့ကိုစလုပ်ပေးတာ။သူတို့ကကိုဘာမှလုပ်မပေးခင်ကိုကစလုပ်ပေးတာ။ကိုကသူတို့ကိုပြုပေးလိုက်တဲ့သဘောပဲ။သာသမီရဲ့ကိုယ်စီကိုပြုစုတဲ့ဆိုလို့ရှိရင်သူတို့ရဲ့ကျေးဇူးရဲ့လို့ပြောကြမလို့ပြန်ပြီးတော့သူတို့ပေးဆက်ခြင်းများတာဖြစ်တယ်ဒီလိုလူလောကမှာအပြန်အလှန်ဟာသို့တော့ဒါကခြေစုပ်တုံ့ပြန်ခြင်းခြေစုပ်ပြုခြင်းခြေစုပ်ဆက်ခြင်းဆိုတာနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့တွေနားလည်ဖို့နောက်တစ်ခုကကြည့်ရဆိုလို့ရှိရင်မိသားစုဆိုလို့အပြန်အလှန်ခြေစုပ်ပြုမှုတွေရှိကျေးဇူးပြုတယ်ဆိုတာအသက်ရှင်ရည်တည်ဖို့အတွက်ဘဝမှာဒီရည်တည်နိုင်ဖို့အတွက်ထောက်ဖို့သာသမီကလည်းမိဘကိုကျေးဇူးပြုတာပဲမိဘကလည်းသားသမီးကိုကျေးဇူးပြုတာပဲဟောဒီအိမ်ကြီးတိုက်ကြီးကလည်းပဲအိမ်ထဲနေတဲ့လူတွေကိုကျေးဇူးပြုတာပဲနေရစစ်မီးတွေကလည်းကျေးဇူးပြုတာပဲအာဟာရတွေကလည်းကျေးဇူးပြုအားလုံးကဥပနိဒေယပစ္စည်းတွေသွားနေတယ်အကုန်အားကောင်းတဲ့အထောက်နောက်ဆုံးမှာအိမ်ပေါ်မှာအလှထားတဲ့ပန်းလေးကစအကုန်လုံးဟာဒီသက်ရှိတ attva တွေယက်တည်နိုင်လို့ရတဲ့ထောက်ပြီးပေးနေတာဒီပဲဒါဟာကျေးဇူးပြုနေတယ်လို့ပဲဒီလိုပြောရအောင်နော်ကားလည်းလူကိုကျေးဇူးပြုတယ်ဘာလို့မကြောင်းရာလွယ်လွယ်ကူနဲ့အချိန်တိုတိုနဲ့ရောက်တော့ဟောကားတွေကျေးဇူးပြုဘယ်ဟာပဲဖြစ်ဖြစ်ကိုယ်အကျိုးပြုတာမှန်တယ်ကျေးဇူးပြုတယ်လည်းခေါ်ရတယ်နော်ကောင်းကျိုးချမ်းသာတွေဖြစ်ပွားစေတတ်တဲ့အရာတွေကိုလုပ်ပေးတာမှန်တယ်ကျေးဇူးပြုတယ်အသိဉာဏ်တွေပေးတာကျေးဇူးပြုတယ်အလင်းရောင်ပေးတာကျေးဇူးပြုတယ်အတဏ္ဍာပေးတာကျေးဇူးပြုတယ်အားလုံးဟာကိုယ်ပါဝင်ခြင်းမှာသွားလာလို့ရှာတယ်နောက်ဆုံးမှာကိုယ်ပြောရင်လေတစ်ပင်ငါးတောင်မှပဲကိုယ်ကိုအေးပြစေတယ်ဆိုရင်ဒါတစ်ပင်ကိုကျေးဇူးပြုတာပါလေလမ်းကြီးကဖြောက်ကျူးနေတော့ကိုယ်သွားတာလွယ်လွယ်ကူကူနဲ့သွားဒီလမ်းကြီးကကိုယ်ကျေးဇူးပြုတာဟောရန်ကုန်သူရအောင်သားတွေဆိုလို့ရှိရင်နဲ့ရွှေဘုံဘုရားကြီးဖူးရရင်စိတ်ထဲမှာချင်ဘူးဒါဘုရားကြီးကကိုယ်ကျေးဇူးပြုတာပဲဒီလိုဆိုလိုတာပေါ့ကျေးဇူးပြုမှုဆိုတာပဝန်းကျင်ကြီးတစ်ခုလုံးကိုယ်ပေါ်မှာကျေးဇူးဖြစ်တယ်အဲ့တော့ကျေးဇူးဖြစ်ကျေးဇူးပြုနေတာတွေကိုကျေးဇူးတင်တတ်လာတဲ့အခါမှာလူတွေဟာတူပေါ်တူမှာဒီငါလုပ်ပြီးငါကြီးပဲလုပ်ရတယ်ငဲရမလုပ်ဘူးလို့ဒီလိုတူပြောစရာလည်းအကြောင်းရှိ
မိသားစုဟာတကယ်ကတော့ဒီအိမ်တော်တစ်ခုထဲမှာနေတဲ့မိသားစုတွေဖြစ်ဖြစ်ရက်ွက်ထဲမှာနေတဲ့မိသားစုတွေပဲဖြစ်ဖြစ်တနိုင်ငံထဲမှာပြည်သူနေကြတဲ့မိသားစုတွေပဲဖြစ်ဖြစ်အပြန်အလှန်ထောက်ကူပေးမှုတွေရှိနေကြတာဖြစ်ပါကြောင်းတကယ်တော့မေတ္တာလို့ဆိုရင်မိတ်ဆွေစိတ်ဓာတ်တွေနဲ့နွေးနွေးထွေးထွေးနေကြမှာဖြစ်တယ်ပေါ့အဲဒီလိုနွေးနွေးထွေးထွေးတူတူမေတ္တာတွေနဲ့ဒီလိုနေနိုင်မှအဲဒီလိုမနေဘူးဆိုလို့ရှိရင်ဒီအမုန်းတရားတွေပွားပြီးတော့လောကကြီးဟာတစ်သက်ရှင်ဖို့ခက်ခဲလာတယ်ဒီကနေ့လောကကြီးမှာဆိုလို့ရှိရင်ကဘာကြီးမှာလူတွေချင်းချင်းအမုန်းပွားမှုတွေနော်မေတ္တာတရားအားနည်းမှုတွေမေတ္တာတရားကြောင့်ဒီခါပြီးတဲ့မုန်းတိမှုတွေဒါတွေကြောင့်လောကကြီးဟာပျက်စီးတော့မဲ့အနေအထားတစ်ခုရောက်လာတယ်။သက်ဆောင်များကိုယ်တိုင်ကဟောခဲ့တယ်။လူသားတွေပျက်စီးတော့မယ်ဆိုရင်တိတ်ဘောအာဂါတောပစ္စည်းပတိတောတိတ်ဘောဆိုတိတ်ပြီးတော့ပြင်းထန်တဲ့အာဂါတဆိုဉာဏ်ပြိုးတွေစိတ်ထဲမှာနာကြည့်မှုတွေတအားပြင်းထန်လာအဲ့ဒီပြင်းထန်လာတာတွေရှိလာပြီဆိုရင်ဒါလောကကြီးပျက်စီးတော့မှာပျက်စီးတဲ့ဘက်ကိုဥတည်နေဒီကနေ့ခေတ်မှာကြည့်ပေါ့ဒီမေတ္တာခါချောက်လာတဲ့ဘောကြောင့်လူတွေရဲ့တိုက်တဲ့ခိုက်တယ်လူတွေတရားဒုက္ခရောက်အောင်ကိုနဲ့ဒီဆိုင်လူရောမဆိုင်လူရောအဖြစ်ရှိလူရောအဖြစ်မဲ့လူရောအကုန်လုံးလေဒီကနေ့ခေတ်မှာရမ်းပြီးတော့လောက်လာတယ်ဖြစ်လာတယ်ပေါ့အညို့အတေးတွေနဲ့ဘယ်သူတေးသေးကိုယ်သက်ရှင်ရေးအတွက်ဆိုပြီးတော့ဒီ selfish ကိုချိုးရှာသမားကိုချိုးကိုရှေ့တန်းတင်ပြီးတော့လောက်လာတာများလာလို့ရှိရင်ခုနကအပြန်အလှန်အကျိုးပြုပြီးတော့ဘဝရည်တည်နိုင်တယ်ဆိုတဲ့မေတ္တာအတိုင်းအဝိုင်းကြီးဟာပြိုကျပျက်စီးသွားတယ်ပြောမယ်ဆိုလို့ရှိရင်ဒီတက်မဲ့တ attva နဲ့တက်ရှိတွေဟာမေတ္တာနဲ့ဆက်သွယ်တာမဟုတ်ဘူးနော်မေတ္တာပို့တာတက်ရှိခြင်းနဲ့ပို့တာသို့တော့ကြည့်မယ်ဆိုလို့ရှိရင်ပြောမယ်ဆိုလို့ရှိရင်ကဘာကြီးတည်ဆောက်တာမေတ္တာနဲ့ပဲတည်ဆောက်လို့ရမှာပေါ့ဟုတ်အမုန်းတရားတွေများလာပြီဆိုလို့ရှိရင်ဟိုဒီသစ်ပင်တွေရှုပ်တယ်ဆိုပြီးတော့ခုတ်လဲပြင်းမယ်တောတွေကိုခုတ်လဲပြင်းမယ်ဒါတွေလည်းလောကကြီးတကူလောဘကိုကြောက်ပြုပြီးတော့လူကျင်မှုတွေများလာပြီးတော့လောကကြီးတခုတော့လောဘကိုထိန်းနိုင်လို့ပျက်စီးဆုံးရှုံးကုန်မှာပါဝင်ချင်တယ်ဒီလိုတွေဖြက်စီးပြစ်တာမျိုးတွေကိုဖြက်စီးမှမသိဖြက်စီးပြီးကိုရတယ်လို့ထင်ပြီးတော့လူတွေကမိုက်လောက်ကြတဲ့အတွက်ကြောင့်ကမ္ဘာလောကကြီးကလူတွေအသက်ရှိဖို့အတွက်တပြေးပြေးခက်လာတယ်ရှိပါလားတပည့်မပေါက်တဲ့ဂျိုမှာဆိုရင်လူသားတွေတက်ရှိတတ်တော်တွေမရှိနိုင်ဘူးလို့ပြောတာပဲဒီဒါကြောင့်မို့လို့ကိုယ်နဲ့အတိအပြီးဟာအပြန်အလှန်ဆက်သွယ်ပြီးတော့နေကြတယ်မိသားစုမှာဆိုလည်းမိခင်နဲ့သားသမီးဟုတ်မြေတူမဆိုတာဒီအားလုံးဟာမိတ်ဆွေတင်သားတွေအပါဝင်လောကကြီးဟာအပြန်အလှန်မေတ္တာတွေထားပြီးတော့တဦးကျေးဇူးတဦးမှာလို့ဆိုတဲ့အတိုင်းအပြန်အလှန်ကျေးဇူးရှိကြတာဖြစ်တော့ကြောင့်ဘယ်လုပ်အမြဲတမ်းစိတ်ဓာတ်ဒီမေတ္တာကိုအခြေခံတဲ့စိတ်ဓာတ်တွေနဲ့တွဲညီညာယူထိုင်သွားကြမယ်ဆိုရင်ကဘာကြီးဟာကျေးဇူးတည်တဲ့ကဘာကြီးဖြစ်ပြီးတော့အလုံးကျေးဇူးတရားတွေဒီပေါ်မှာကျေးဇူးကမ်းခြင်းကျေးဇူးကိုအတိမမပြုခြင်းဆိုတာဒီမရှိလို့လူတွေမှာသူတော်ကောင်းစိတ်တွေကိန်းဝါပြီးတော့နောက်ဆုံးမှာစိတ်ချမ်းသာမှုခြေပြုပြီးတော့စိတ်တည်ငြိမ်မှုရလာတယ်စိတ်တည်ငြိမ်မှုကိုကြောက်ပြီးတော့ယထာဘူတညာတတတဘာဝဖြစ်မှန်တွေကိုသိရှိနိုင်တဲ့အသိဉာဏ်တွေရလာတယ်လို့ဆိုတဲ့ဝင်ဆက်အကျိုးတရားတွေကိုရရှိပြီးနောက်ဆုံးကိုယ်ဘဝဒုက္ခမှာတွန်းရောက်နိုင်အောင်ကြိုးစားမှုတွေကိုလုပ်လာနိုင်တဲ့အမြင့်ချင်းတွေရောက်ရှိလာနိုင်တယ်ဆိုတာသိရှိနားလည်ပြီးတော့ကိုယ်ချင်းတရားကောင်းမွန်ခြင်းစိတ်တည်ငြိမ်အောင်ကြိုးစားခြင်းဘုဒ္ဓနာမှာကောင်းမြတ်တဲ့ဒီကုသိုလ်တရားတွေပွားများအောင်ဆောင်ရွက်ခြင်းဖြစ်တန်တရားကိုဆင်းရဲကလွတ်ကင်းရဖြစ်တဲ့နိဗ္ဗာန်ချမ်းသာမှုရရှိအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း